မမေရှေမအားလုံးကိုမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်နဲ့နှုတ်ခွန်းဆက်တာပါပဲဒီကနေ့တော့သတို့သမီးအနာကိုပေါ့ရွတ်စွာမကူချနဲ့ဆိုရကောင်းစဉ်လင်းတွေဝင်းငှတော့မှာဖြစ်ပါတယ်ယေရမိခနှ၆စာပိုဒ်၃၄မှာချမ်းသာမရှိတော့ခါချမ်းသာချမ်းသာဟုပြောဆိုလေငါ့ရဲ့လူမျိုးသတို့သမီးဤအနာကိုပေါ့ရွတ်စွာကုကြ၏လို့ပြောရတွေ့ရတယ် ဖျားသခင်ရဲ့စကားတော်ကိုနတ်မထောင်တဲ့မြောက်ပိုင်းအစ္စရေလနိုင်ငံဟာရှု ग, ံ့ရီလက်အောက်ကိုကြာရောက်ပြီတော့မှာကြုံခံနေကြပြီဖြစ်ပေမဲ့လေတောင်ပိုင်းအစ္စရေလနိုင်ငံဘင်ဂျမင် ਨੇ ဂျူးလူမျိုးတွေဟာနောင်တတောင်ဝကမရကြဘူးဖျားသခင်ကိုပုံကံမြဲပုံကံနေကြတယ်ဒါကြောင့်ဖျားသခင်ကသူတို့ကိုနေမျိုးစုံနဲ့စုံမတန်ခတ်တယ်အပြစ်ပေးတယ်ထိုခါမှာ ငြိမ်းချမ်းခြင်းမရှိတော့ဘူးပူဝင်တော့ကြတွင် ਨੇ အန္ရချရဲမပယ်မစင်းဆိုရတဲ့အသက်ရှင်ကြတယ်ဒါကိုပရဖက်ဟိရှာရကတ ੁਰ ုကူအဘဲတို့တန်ခါရအောင်မီနီအဘဲတို့ထိုက်၍စုံးမရအောင်မီနီအိုးကောင်းဒီအနာတတရှိနှလုံးဒီလေခွန်အားအလေမရှိချေဖွားမှဒီအိုးကောင်းတန်အောင်ကြာမှခြင်းမရှိဆိုပြီးတော့မှအမှန်တိုင်းပြောထားတာတွေ့ရပါ ရရှာခန့်တဲစပိုင်ငါ့ကိုကြည့်ပါဒီလောက်ကြီးနာကျင်အောင်ဆုံးမတန်ခတ်ပြရမှနောင်တလန်းသူသွေးဆောင်နေတာကိုထိုခက်တော့ကပရောဖက်တွေနဲ့ရစ်ဘရော့ဟိတ်တွေကဘာမှမဖြစ်ပါဘူးမင်းတို့ကိုကိုယ်ရဲဖျားသခင်ကကောင်းမြတ်တယ်မင်းတို့အချင်းကိုနှဲ့တဲ့အခုလည်းကောင်းမြတ်တယ်နောက်လည်းကောင်းမြတ်အောင်ပဲလို့ပြောပြတော့မှလူအများနှဲ့တဲ့ ပြားကိုဟောပြီတော့မှာလူတို့ပြိတ္တကိုခွားပြေးကြတယ်တာဟောဘုရားသခင်ငိုင်းလူမျိုးတို့တို့တမီအနာကိုပို့ရော့ဆို वा ကိုကြအီးလို့အပြစ်တင်တာဖြစ်ပါတယ်တို့တို့ကိုဘုရားသခင်ကဘာပြောသလဲဆိုရင်တော့တို့ဒီယုံရှာဘွယ်တော့အမှုကိုပြုတ်ပြီးမဆက်ကြတလို့အလှိမ့်မဆက်ကြမြင့်နံမပြတ်တကြထို့ကြောင့်တောက်နောက်တောက်လဲကြလိမ့်မီ အာဆစ်ဂျိုတောကနှင့်ချချင်းတို့ရောက်ကြလိမ့်မီလို့ပြောရတွေ့ရတယ်။စာပိုဒ်5号ជីပါ။ပြောရတိုင်းမှာပဲ BC 646၆မှာယုရရှလင်မြို့ကိုဗာဗလုန်ဟရှင်ဘေနိဗုခနဇာလာတိုက်ခိုက်တင်ပိုက်ပြီတော့မှလူကုန်ထာနေအားလုံးကိုကျုံဖြစ်ခေါ်ဆောင်သွားတယ်ဆိုတာတွေ့ရပါတယ်။ဒီနေဒီခေယုံကြည်သူတွေလည်းဒီတိုင်းမှာပဲယုံကြည်သူတယောက်ရအောင်အလိန်ခံထိတယ်။ နော်အခိုးခံရတဲ့စီးပွားကျဆင်းနေမတရားဆွဆွဲခံရတဲ့အိမ်ထောင်ပြိုကျတဲ့အေထောင်ကျတဲ့ကြမ်းမိုင်းမကောင်းဘူးစသဖြင့်တခုခုဖြစ်တဲ့ဆိုရင်ဖျားသခင်ရဲ့ဘုံတော့တာရီထင်ရှားဖို့ဖြစ်တဲ့နောက် level တခုတက်ဖို့ဖြစ်တဲ့အာရယာနဲ့ကျိုးရော့ချင်းမွန်ပါလို့ပြောရတိုင်းပဲကျိုးရော့ချင်းမွန်ပါဆိုပြီးတော့မှယုံကြည်သူချင်းချင်းရဲ့အနာကိုပို့ရော့စွာပဲကိုဒပေးကြရဲဆိုတာကိုတွေ့ရပါတယ် ဓမ္မမင်းကြီးတေချာစွာစဉ်းစားပါจွံခံရတာချင်းတူပဲလေပေါ်တီပါအိမ်မှာရော့တဲ့จွံခံရတာနဲ့ဇေရလူမျိုးတွေဘာပလုံးမจွံခံရတာအเจ้าရမတူပါဘူးဒါဝိတော်ထဲမှာထွပပြရတာချင်းတူပဲရှိုးလို့ကြောင့်ထွပပြရတာနဲ့အဘရှိလုံးကြောင့်ထွပပြရတာအเจ้าရမတူပါဘူးထုံနစ်တူပါပဲပေါ့ဖျားပုံးထင်ရှားဖို့အတွက်ယောဂခန်းစားရ တရှိတယ်လို့ပဲမိမရဲ့ပြစ်ကြောင့်ယောကခန်းစားရတယ်ရှိပါတယ်။ဒါကြောင့်ယုံကြည်တူတူအခက်ခဲပြေနာတစ်ခုခုနဲ့ရင်ဆန်ရတယ်ဆိုရင်တော့တန့်ရှင်တော်ရဲ့ဖွံ့ပြမှုအပြင်နှုတ်ကပတော်နဲ့တေချာစွာအပြေရှားကိုတတ်ဖို့လိုပါတယ်။ကိုနဲ့သူအတင်းတော်မှာမိမိရဲ့အမမယားကိုသိမ်းယူတဲ့ထီးဖခင်ခင်ကိုစန့်ကျင်ပဲပြုတဲ့လူတယောက်ရဲ့ပြတနာကို ပိုပိုတန်တန်လေးပဲသဘောထားပြီတော့မှပို့ရော့စွာကုသကြတဲ့အခါမှာကောရင်သူမှာရှိတဲ့ခရစ်ယာန်တို့ရဲ့မကောင်းတဲ့ရင်ဟာညရားအနှံ့မှာကြော် जा ပြီတော့မှအသင်းတော်တစ်ခုလုံးအမင်္ဂလာဖြစ်လာရဲဆိုတာကိုတွေ့ရပါတယ်တိရနာကိုရှင်ပိုးလူကဝိညာဉ်တော်ရဲ့အသွင်သင်လမ်းပြမှုနဲ့ယေရှုခရစ်တော်ရဲ့အခွင့်အာဏာကိုအသုံးပြုပြီတော့မှထိုသူကိုအသင်းတော်မှာနှင်ထုတ်ခြင်းအဖြစ်ပြည့်တနာကိုလေးလေးနက်နက်ကြင်ွယ်ဖြရှင်းခဲ့ရဲဆိုတာ ပြရပါတယ်တကောခန်းကားစပတ်တင်မငါ့ကိုချိပါဓမ္မမေဆွေတင်ဟာယုံကြည်သူဖြစ်တယ်မှာရေတော့ဖရဲသခင်တို့တမီဖြစ်ပါတယ်ဒါကြောင့်တင်ဟာဖရဲသခင်တစ်က္ကလောကအရာတွေကိုဒါဦးစားပေးပြီတော့မှာဆွဲလန်းနေမြေအချိန်ပိတ်နေမှာဆိုရင်တော့အေးလင်းရှိရတဲ့အတိုင်းလင်းကိုပိတ်ထားပြီတော့မှာဖောက်ပြတ်နေတဲ့သူကိုလင်းကနေဟာလာ သောမတန်ခတ်ပိရမအမြင့်ထော့တယ်လို့ပါပဲ။တင်ပါဘုရားသခင်သောမတန်ခတ်ခြင်းခိုင်းရမှာဖြစ်ပါတယ်။ထာဝရဓမ္မမေဆွေတေကနေ့ဒီနှုတ်ကပတရားတော်ကိုကြားတဲ့အချိန်ရောက်စားပြီးကိုယ်ကိုယ်ပြန်လဲဆွဆေးပါ။ငါစီမဘာပြည့်တနာရွေးရှိနေပါတယ်။ဆိုပြီးတော့မမြောင်ကြည့်ပါ။ဒီပြည့်တနာကဘုရားသခင်သောမတန်ခတ်တော်ကြောင့်ရတဲ့ဒဏ်ရာအနာလာဆိုပြီးတော့မအင့်ချင်ပါ။ဒီတဲ့ခဆွနေစာပ6မှာ တာရဖျားသည်ချစ်တော်မူသောသူကိုဆုံးမတော်မူတည်းလက်ခံတော်မူသည်။ညတော်သားတို့ကိုတန်ခတ်တော်မူတည်းလို့ပြောရတည်းရတယ်။ဒါကြောင့်ဘုရားရှင်ဆုံးမတန်ခတ်လို့ရတဲ့အနာနော်တရတိမီးဖြစ်တဲ့အင့်စင်မရှိတယ်မှင်ကိုကိုပော့ပော့ဆဆနဲ့ပော့ရော့စွာနဲ့မကူပါနဲ့။အမို့တော့ဆောင်မြအနေနဲ့လဲယုံကြည်သူဘုရားရှင်တရတိမီးအနာကိုပော့ရော့စွာမကူကြပါနဲ့။ နောင်တနဲ့ဖះစီကိုပြန်လာတဲ့အထိမှန်ကန်စွာကုသပေးကြပါဒါဆိုရင်တင့်ဟာဖះသခင်ဆုံးမတန်ခေအနာမကိလို့ပြိုမားဖះသခင်စီကလည်းကောင်းချီ आ, းမင်္ဂလာရတော့သူချီးမြှောက်ချင်ခံရတော့သူဖြစ်လာလိမ့်မယ်လို့ပြောကြရင်ညုံချသွားပါတယ်အားလုံးကိုဖះသခင်ဆက်လက်ပို့ဆောင်ကောင်းချီးပေး